အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ Paris Saint-Germain အသင်းကဥရောပ Champion League ကထွက်ခွာသွားခဲ့ပြီးနောက်သူတို့ရဲ့မိပြ Christopher Galtier ကိုယာတုကထုတ်ပယ်ဖို့ပြင်ဆင်နေပါတယ်အထူးသဖြင့်ယာတီကုံမှာသူ့ရဲ့နေရာမှာအစားထိုးပြောင်းလဲသွားဖို့မိပြတစ်ကိုစပြင်ရှာဖွေလျက်ရှိတယ်ပြည့်ရှိအသင်္ကာသူတို့ရဲ့နီးပြတဲ့အတွက်အရှင်နီးပြဟောင်းဖြစ်တဲ့ Thomas Tuchel ကိုပြန်လဲဆက်သွယ်ထားတယ်ဆိုတဲ့သတင်းတွေလည်းတက်နေတယ်ပြည့်ရှိအသင်းနေနဲ့ Christopher Galtier နေရာမှာ Zinedine Zidane အပါအဝင် Thomas Tuchel တို့နှစ်ယောက်ကိုရှားထားပြီးတော့နွေရာသီမှာနီးပြတဲ့ခံယူဖို့ကြိုးပမ်းနေလို့ဖော်ပြထားတယ်ဒီချိန်ထဲမှာပဲ Leo Messi ကလည်း PSG ရဲ့နှစ်နှစ်ဆက် Champion League အရှုံးကြောင့်ပဲ PSG နဲ့သူ့ရဲ့စာချုပ်ကိုစဉ်းစားလဲရှိတယ်သူလည်းရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးတဲ့အတွက်အသင်းနဲ့လမ်းခွဲသွားမလားတက်တန်းတိုးမလားမသိကြတဲ့အချိန်အရှိအလယ်ပိုင်းနဲ့ Major League Club တွေ Premier League က Manchester City အပါအဝင်ဥရောပက Barcelona အသင်းတွေကပြန်လဲစိတ်ဝင်စားတဲ့အချိန် Messi ကလည်းသူ့ရဲ့အနာဂတ်ကိုစဉ်းစားနေရလို့ဆိုထားတယ် PSG ရဲ့ကစားသမား Neymar နဲ့ပတ်သက်လို့ Luis Suarez ကတချိန်ပြောခဲ့ဘူးတယ် Barcelona မှာဆက်နေခဲ့ရင်မင်းဟာတီချာပေါက် Ballon d'Or ရရှိမှာဖြစ်မယ်လို့ဆိုခဲ့ပေမဲ့နေမာနေနဲ့ဘာဆိုနာကထွက်ခွာခဲ့ရင်တောင်မှသူ့အနေနဲ့ PSG ထက် Manchester City ကိုရွေးသိမ်းတယ်ဆိုပြီးတော့ Luis Suarez ကပြန်လည်ပြောကြားခဲ့တယ်။ Real Madrid အသင်းရဲ့နီးပြ Carlo Ancelotti ဟာ Real Team မှာဘုံဖွဲ့ရဲ့ပံ့ပိုးမှုမရခဲ့လို့ဒီရသည်ရုံးကန်ရတာဖြစ်တယ်လို့ဆိုလိုက်တယ်။အာဂဇာမဟောင်းတွေမီဒီယာတွေရဲ့အဆိုအရမက်ဒရစ်အသင်းရဲ့နီးပြ Carlo Ancelotti ကလက်ရှိအချိန်ထိအသင်းရဲ့ပံ့ပိုးမှုကိုလုံလောက်စွာမရခဲ့သလိုမနေ့ကအောင်မြင်တဲ့အသင်းမှာထူးထူးခြားခြားပြောင်းလဲမှုမရှိခဲ့တဲ့အတွက်သူတို့သင်ဒီယာတီမှာရုန်းကန်ရတာဖြစ်တယ်လက်ရှိအချိန်ထိ Carlo Ancelotti ကထိုနီခူးနဲ့ Modric ကိုတတ်တန်းတိုးချင်ပေမဲ့ Real Madrid ကစဉ်းစားနေစေဖြစ်တယ် Real Madrid အသင်းဟာလက်ရှိမှာ Luka Modric ရဲ့ဆုံးဖြတ်ချက်နဲ့ပတ်သက်လို့အနည်းငယ်စိတ်ပျက်လျက်ရှိတယ်38နှစ်အရွယ်38ရှိတော့မဲ့ Luka Modric ကကရိရှားအသင်းနဲ့ယူရို2024ထိဆက်ကစားခြင်းနဲ့ဆိုပြီးဆုံးဖြတ်ခဲ့တဲ့အတွက်လူကာမိုဒရစ်ရဲ့စာချုပ်ကိုပါပြန်လည်စဉ်းစားနေတာပါအစောပိုင်းတုန်းကတော့လူကာမိုဒရစ်ကိုကလပ်ကသက်တမ်းထပ်တိုးပြီးတော့လေဝေးစင်မကစားတော့ပဲကလပ်ကသာအာယုဆုဆိုင်ဖို့ရှိတယ်လို့ယုံကြည်ထားပေမဲ့နောက်ဆုံးမှာတော့မိုဒရစ်ရဲ့ဆုံးဖြတ်ချက်ကြောင့်ရီယယ်မက်ဒရစ်ကသက်တမ်းတိုးမတိုးကိုမသေးချာပဲဖြစ်နေတယ်ဘာဆိုနာအသင်းကလည်းဂျူဗန်တက်စ်ရဲ့ကွင်းလယ်ကစားမအက်ဒရီယန်ရော့ဘီယော့စ်ကိုခေါ်ဖို့လုပ်နေပါတယ်28နှစ်အရွယ်ရှိတဲ့ဒီကစားမကရာတီကိုမာစာချုပ်တက်တန်းကုန်ဆုံးမှာဖြစ်တယ်ဒါပေမဲ့ပြဿနာကအက်ဒရီယန်ရော့ဘီယော့စ်ရဲ့အေဂျင့်လည်းဖြစ်တယ်သူ့ရဲ့အမေဖြစ်သူကလောက်ခလာစာကိုယူရို10တန်းတောင်းထားတယ် FC ဘာဆိုနာကလောက်ခလာစာကိုအလောက်ပေးဖို့အစီအစဉ်မရှိပေမဲ့ဒီကစားမကိုတော့ဥရောပထိပ်တန်းကလပ်တွေနဲ့အပြိုင်ကြိုးပမ်းနေတာလည်းဖြစ်တယ်ဖက်ထရီကတော့မကြမီချင်းတွင်မှာပဲဘာဆိုနာအတွက်ပြန်ကစားဖို့ပြင်ဆင်နေပြီဖြစ်ပါတယ်ဒဏ်ရာကြောင့်အနားယူနေရတဲ့ဖက်ထရီဟာသူ့အနေနဲ့ဒါဘာဆိုနာကွင်းလယ်မှာအားနည်းနေသလိုဖက်ထရီအနေနဲ့မကြမီပြန်ကစားနိုင်ဖို့ရှိပြီးတော့သူ့အနေနဲ့အချိန်သိမ့်မကြတော့ဘူးလို့ဖော်ပြထားတယ်ရိုမာအသင်းရဲ့နီးပြချူစီမော်နျိုကိုဝက်ဆန်အသင်းကနီးပြတစ်ဖြစ်ဖို့ခံဖို့ကြိုးပမ်းနေရှိတယ်မော်နျိုကစီးရီးကလပ်ရိုမာအသင်းနဲ့တူချန်ပီယံလိဝင်ကွင်းနဲ့ဥရောပပြိုင်ပွဲဖြစ်တဲ့ယူရိုပါလိမှာပိုဆွဲဖို့ပြင်ဆင်နေတာလည်းဖြစ်တယ်ဒါပေမဲ့လည်းဝက်ဆန်ကဒရီဗင်ဝိုက်စ်ရဲ့နေရာမှာအစားထိုးဖို့အတွက်ပြင်ဆင်နေရလည်းဖြစ်တယ်ဘိုင်မြူနစ်အသင်းကတော့ဂျောက်ကန်ဆယ်လိုကိုပြန်ပို့တော့မှာဖြစ်တဲ့အတွက်သူ့နေရာမှာအစားထိုးခေါ်ယူသွားမှာမဟုတ်ဘူးလို့ဆိုထားတယ်ကန်ဆယ်လိုကိုဘိုင်မြူနစ်ကတက်တန်းထပ်တိုးဖို့အစီအစဉ်မရှိလို့ဂျူလီယန်နာဂတ်စ်မန်ကသူ့ရဲ့အစီအစဉ်မှာမပါဘူးလို့ဆိုထားတဲ့အတွက်ဘိုင်ယန်ကသူ့ကိုတက်တန်းတိုးမှာမဟုတ်သလိုကလပ်ဘက်ကထံရနေတဲ့လူကတ်စ်ဟန်နန်ဒက်စ်နဲ့ကွင်းလယ်ကစားမမူဆီယာလာတို့နှစ်ယောက်ကိုသာတက်တန်းတိုးမှာလို့ဆိုပါတယ်အာစနယ်သင်းကလည်း Brighton ရဲ့ကွင်းလယ်ကစားမဝိုက်စ်ခိုက်စီတို့ကိုတကြောပြန်ပြန်လဲစိတ်ဝင်စားလာတယ်2029ခုနှစ်ထိစာချုပ်တက်တန်းတိုးထားတဲ့ခိုက်စီတို့ကိုအာစနယ်နဲ့ Chelsea တို့ကနွေရာသီနဲ့ဆောင်းရာသီမှာလိုက်ခဲ့တာဖြစ်တဲ့ Brighton ကတော့သူတို့ရဲ့ကွင်းလယ်ကစားမကိုပေါင်တန်း90ထိဈေးသတ်မှတ်ထားတာပါ။အာစနယ်ဟာ Victor Osimhen ကို Napoli ကနေပြိုင်ပတ်အသင်းတွေကိုကျော်ပြီးခေါ်နိုင်ဖို့ခက်ခဲတဲ့ကြောင်း David Ornstein ကဆိုလိုက်တယ်။သူပြင်သူတို့တိုက်စစ်ပိုင်မှာ Jesus ရှိပြီးသားဖြစ်လို့နောက်ထပ်တိုက်စစ်မှုတစ်ယောက်ကိုစံချိန်တင်သုံးတာထက်လိုအပ်နေတဲ့ကွင်းလယ်ပိုင်းအတွက်အားပြည့်ဖို့ကသာပြင်ဆင်သွားဖို့ရှိတယ်လို့ဆိုတဲ့ Europa League ပွဲစဉ်ကိုအာစနယ်ရဲ့တိုက်စစ်မှု Gabriel Jesus လိုက်သွားခဲ့ပေမဲ့သူပါဝင်ကစားမှာမဟုတ်ဘူးဆိုတာအလုံးသိခဲ့တယ်အဓိကတော့ Gabriel Jesus က Lisbon ကိုအာစနယ်ရဲ့ Travelling Squad နဲ့လိုက်သွားခဲ့ပေမဲ့သူဟာ International Break မတိုင်မီ
မတ်လ19ရက်မတိုင်မီမှာတော့ပြန်ကစားနိုင်မှာဖြစ်ပေမဲ့လက်လောမှာတော့သူ့ရဲ့ထံရာကိုအာဆင်ဘက်ကအရင်မစွန်ပေနဲ့စောင့်ကြည့်နေတာလည်းဖြစ်တယ်မန်ချက်စတာယူနိုက်တက်ကတော့ဒါလော့ကိုသက်တမ်းထပ်တိုးမှာပါအသက်23နှစ်ရွယ်ရှိတဲ့ပေါ်တူဂီနောက်ခံကစားမောက်ကိုယာတီကုံမှာစာချုပ်တစ်နှစ်ထပ်တိုးထားတယ်ဒီကိုဒါလော့ကလည်းမန်ချက်စတာယူနိုက်တက်မှာကာလရှည်ကြာဆက်နေခြင်းနဲ့အတွက်သက်တမ်းထပ်တိုးမှာဖြစ်တယ်ဒီကိုဒါလော့ကယူနိုက်တက်ကိုဒီနှစ်ယာတီမှာ23ပွဲတိကစားပေးထားပြီးတော့နောက်ထပ်သက်တမ်းထပ်တိုးနိုင်ဖို့လေမျော်လင့်လျက်ရှိတာပါမန်ချက်စတာယူနိုက်တက်အသင်းရဲ့နီးပြားအဲရစ်တန်ဟာကအသင်းကောင်းဆောင်မကွိုင်းယားနဲ့တိုက်စစ်မှုအန်တရီမာရှယ်တို့နှစ်ယောက်ကြောင်းချဖို့ကိုသူခွင့်ပြုလိုက်တယ်ယူနိုက်တက်ကနွေရသီမှာရောင်းထုတ်မဲ့ကစားသမားတွေရှိတယ်ဒါပေမဲ့နီးပြားကိုဘယ်သူတွေကိုရောင်းရမလဲဆိုတဲ့အချက်ကိုအသင်းဘက်ကအပူတောင်းတဲ့အချိန်မှာဟာရီမကွိုင်းယားနဲ့အန်တရီမာရှယ်ကိုရောင်းချင်ရောင်းလို့ရတယ်လို့သူတို့ဘက်ကအပူဖေးထားတဲ့အတွက်သူတို့နှစ်ယောက်လည်းအသင်းကထွက်ခွာမှာဖြစ်တယ်။မန်ချက်စတာယူနိုက်တက်ရဲ့ကိုယ်သမားဒင်းဟန်ဒါဆန်ကတော့ကလပ်အသင်းကိုတကြောပြန်လာဖို့မျှော်လင့်ချက်ကိုလက်မလျှော့သေးပဲဖြစ်နေတယ်။ဒါ Northern Forest မှာတရားသည့်အငှားသွားကစားရင်းကဒိုင်ယာကျောက်ကာလာရှိနားနေတဲ့ဟန်ဒါဆန်ကဒါဗစ်ဒေဟေယာရဲ့အယံမဖြစ်လို့တဲ့အတွက် Forest ကိုပြောင်းလာခဲ့တာဖြစ်ပေမဲ့သူ့အနေနဲ့ကလပ်အသင်းကိုပြန်ချင်နေတယ်လို့ဆိုထားပါတယ်။ချက်စီနေနဲ့နာပိုလီကစားမကိုတောက်လျှောက်ခေါ်ယူဖို့ကြိုးပမ်းနေပြီးတော့လာမယ့်ရာသီမှာအားနဲ့နေတဲ့တောင်ပံအတွက်အားဖြစ်ချင်တာဖြစ်ပြီးတော့လဇာနိုကိုစောင့်ကြည့်နေရလည်းဖြစ်တယ်နာပိုလီအသင်းရဲ့အသင်းကောင်းဆောင်ဟောင်းဖြစ်လို့လက်ရှိချက်စီရဲ့နောက်ခံလူဖြစ်တဲ့ခူလီပါလီကဒီနေ့ရသည်ဥရောပချန်ပီယံလိပြိုင်ပွဲမှာသူ့ရဲ့ကလပ်ဟောင်းနဲ့ဖိုင်နယ်တွေ့ချင်တယ်လို့ဆိုလိုက်တယ်။အစ္စတန်ဘူမှာကံမဲ့ချန်ပီယံလိဖိုင်နယ်မှာချက်စီအသင်းနဲ့နာပိုလီရဲ့သူ့ရဲ့အသင်းဟောင်းတို့ပြန်လည်တွေ့ချင်တဲ့အကြောင်းခူလီပါလီကဆိုလိုက်တာပါ။ချက်စီအသင်းကလက်ရှိမှာသူတို့ရဲ့နီးပြဖော်တာအနေနဲ့အဲ့နိုင်ပွဲကသူ့အတွက်နောက်ထပ်၄-၅ပတ်လောက်ကောင်းကောင်းအခွင့်အရေးရသွားတယ်လို့ဂျူဂူကဆိုလိုက်တယ်။အဓိကတော့အရေးပါတဲ့ပွဲမှာနိုင်ပွဲနဲ့အတူကွာတာဖိုင်နယ်တက်ခဲ့တဲ့နောက်ဂရန်ပေါ်တာကိုပိုင်ရှင်ဒီဘက်ကအခွင့်အရေးထပ်ပြီးသွားဖို့ရှိပြီးတော့သူ့အနေနဲ့ဒီသင်းမှာထပ်ပြီးဆက်မြေးဖို့အခွင့်အရေးကောင်းသွားပြီလို့ဆိုလိုက်တာပါ။ Tottenham Hotspur အသင်းရဲ့နီးပြအန်တိုနီယိုကွန်တီကချန်ပီယံလိပြိုင်ပွဲကထွက်ခွာခဲ့ပြီးနောက် Spurs အသင်းအနေနဲ့လက်ကျန်ရာသီမှာပရီးမီးယားလိဂ်ကိုအာရုံစိုက်ဖို့နဲ့ပရီးမီးယားလိဂ်ထော်ဖို့မဝင်ရင်သူတို့သင်းဟာကြီးမားတဲ့ကြာလျှော့မှုတစ်ခုဖြစ်တယ်လို့ဆိုလိုက်တယ်။ဟိုတနေ့ကချန်ပီယံလိဂ်ပွဲမှာမီလန်ကိုတီးကြပြီးလို့ပြိုင်ပွဲကထွက်ခွာသွားပြီးနောက် Antonio Conte ကကစားမတွေကိုပြစ်တင်ဝေဖန်ခဲ့လို့သူတို့သင်းဟာနောက်တစ်ဆင့်တက်ဖို့လုံလောက်မှုမရှိလို့လက်ကျန်ချန်ပီယံလိဝင်ခွင့်သာမရရင်စပါဟာတကယ်ကိုစိုးရွားတဲ့အခြေအနေမျိုးဖြစ်တယ်လို့ဆိုပါတယ်။ဒီချိန်ထဲမှာပဲထော်တန်ရဲ့နီးပြဟောင်းဖြစ်တဲ့ဟာရီရက်နက်ကလက်ရှိအသင်းဟာသူကိုင်တွယ်တုန်းကအသင်းအတွက်အများကြီးညံ့လို့သူ့အသင်းကထိထပ်ပူကောင်းခဲ့တဲ့အသင်းလို့ဆိုခဲ့တယ်။စပါအသင်းကသူ့လက်ထက်မှာဥရောပချန်ပီယံလိဝင်ခွင့်ရရှိခဲ့သလိုရည်သွေးမြင့်ကစားမတွေရှိပေမဲ့လက်ရှိအသင်းမှာတော့သူ့အသင်းကိုပါဝင်နိုင်ဖို့တူရီလောကစားမကဟာရီကိန်းတယောက်ပဲဖြစ်တယ်လို့ဆိုပါတယ်မန်ချက်စတာစီးတီးအသင်းရဲ့တိုက်စင်မှုဟူလီယိုအေဗာရက်စ်ကဒီသင်းမှာအချိန်ကြဖို့အတွက်အချိန်တော်ကြာယူရတယ်လို့ဆိုလိုက်တယ်လက်ရှိမှာမန်ချက်စတာစီးတီးရဲ့တိုက်စင်မှုအေဗာရက်စ်နေနဲ့ဟာလန်ရဲ့အရန်ဖြစ်ပေမဲ့ပွဲကစားခွင့်ရဖို့သူ့အနေနဲ့စောင့်ဆိုင်နေတယ်လို့အချိန်ကြဖို့လည်းသူ့ဘက်ကရုန်းကန်နေရတာကိုဝန်ခံခဲ့တယ်မန်စီးတီးဘက်ကလက်ရှိမှာကန်ဆယ်လိုကိုပြန်ပို့ခဲ့ရင်တောင်မှသူတို့အနေနဲ့နွေရာသီမှာရောင်းထုတ်သွားမှာဖြစ်တယ်လို့ဆိုပါတယ်မန်ချက်စတာစီးတီးသင်းရဲ့နီးပြဖတ်ကွာဒီယိုလာကနွေရာသီမှာနောက်ခံလူတတိယကိုရှာဖွေမှာဖြစ်ပြီးတော့ဂျောက်ကန်ဆယ်လိုကိုအကြောင်းထုတ်သွားမှာဖြစ်တယ်လို့ဆိုတဲ့လီဗာပူးပိုင်ရှင်နေဖြစ်တဲ့ FSG ကတော့သူတို့အသင်းကိုဆက်ထိန်းထားဖို့ပြင်ဆင်လဲရှိတယ်အထူးဖြင့် FSG ကအသင်းကိုရောင်းချမဲ့ဖို့ပြင်ဆင်ထားပေမဲ့နောက်ဆုံးမှာတော့ဒီသင်းကိုကာလာရှိချာဆက်ထိန်းပြီးတော့ရောင်းချတော့မှာမဟုတ်ဘူးလို့ဆိုပါတယ် FSG က2010ခုနှစ်မှာလီဗာပူးအသင်းကိုဝယ်ယူခဲ့ပြီးမှအောင်မြင်မှုတွေများစွာရရှိခဲ့တာလည်းဖြစ်တယ်။လီဗာပူးရဲ့ကွင်းလယ်ကစားမဖဘီညိုကတော့ရောဘတ်တိုဖမီနိုစိတ်ပြောင်းသွားအောင်သူ့ဘက်ကကြိုးပမ်းသွားမယ်လို့ဆိုထားပါတယ်။ယာဂန်ကလော့ကလည်းအတည်ပြုထားပေမဲ့ရောဘတ်တိုဖမီနိုဆက်နေဖို့ဖဘီညိုကကြိုးပမ်းမယ်လို့ဆိုပါတယ်။တစ်ချိန်တည်းမှာပဲဝက်ဆန်အသင်းကဒေးဗစ်မွိုက်စ်နေရာမှာအစားထိုးဖို့အတွက်မီဒစ်ဘရိုရဲ့နီးပြမိုက်ကယ်ကာရစ်ကိုစိတ်ဝင်စားလည်းရှိတယ်။မိုက်ကယ်ကာရစ်ကယူနိုက်တက်ကထွက်ပြီးတော့မီဒစ်ဘရိုကိုတွားကင်နေတာဖြစ်တယ်။ကာရစ်ကိုဝက်ဆန်ကလူချင်းနေလို့ဒေးဗစ်မွိုက်စ်နေရာမှာအစားထိုးနေတာလည်းဖြစ်တယ်ဂျူဗန်တက်စ်ရဲ့နီးပြမတ်အလဂရီကဒီယာတီမာဥရောပပြိုင်ပွဲဖြစ်တဲ့ယူရိုပါလိဟာသူတို့ရဲ့အဓိကပြိုင်ပွဲဖြစ်ပြီးတော့အဲ့ပြိုင်ပွဲမှာပိုဆွဲမှချန်ပီယံလိအတွက်မျှော်လင့်ချက်ရှိမယ်လို့ဆိုလိုက်တယ်ဂျူဗန်တက်စ်အနေနဲ့စီးရီးမှာ15မှတ်နှုတ်ခံထားရတဲ့အတွက်ချန်ပီယံလိဝင်ခွင့်ကိုလိပြိုင်ပွဲကအခွင့်အရေးမရှိတော့တဲ့အချိန်ယူရိုပါလိမှာချန်ပီယံဖြစ်ဖို့ပြင်မှတ်ထားနေတာလည်းဖြစ်တယ်အစီမနာသင်းရဲ့နီးပြဖြိုးလိကတော့ထော်တန်ကိုကြော်ပြီးချန်ပီယံလိတက်လာခဲ့ပြီး17နှစ်အတွင်းသူတို့သင်းရဲ့ပထမဆုံးချီ quarter final ကိုကျင်းနေလေရှိလို့ဒီအသင်းကဖို့ဆွဲဖို့ဆိုရင်တော့နောက်ရာသီမှာဒီထက်အရေးသွေးမြင့်တဲ့ကစားမတွေထိတ်တဲကစားမတွေကိုဆက်ထိန်းထားဖို့နဲ့ပြင်ဆင်မှုတွေပြောင်းလဲမှုတွေလိုအပ်နေလို့ဆိုထားပေမဲ့သူတို့အသင်းကတော့တကယ်ကိုချီးကျူးတဲ့အသင်းဆိုပြီးတော့သူက
ကစားမောင်းတွေကိုချီကျူးလိုက်တာပါဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားသာတင်ပါအလုံးကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမြည်